မနေ့ကရှင်ပြန်ကစားခဲ့တဲ့အာရှဖူးဆက်ဖလားချစ်စစ်ပွဲအုပ်စုအီးရဲ့ပွဲစဉ်တစ်ပွဲဖြစ်မြန်မာတင်းဟာအိန္ဒိယတင်းနဲ့ရှင်ပြန်ကစားသွားခဲ့ပါတယ်အုပ်စုတဲ့ရေးအတွက်စူပါပွဲစဉ်ဟာအိန္ဒိယတင်းတွေ့ရောမြန်မာတင်းတွေ့ပါအရေးပါနေခဲ့တာကြောင့်ပြန်ပွဲဟာအကျိန်းနဲ့ရှိခဲ့ပြီးကြည့်ကောင်းနေခဲ့ပါတယ် ပွဲကစားချင်းတုံးမင်းမှာမြန်မာတင်းအဖွင့်ကိုစတင်ရရှိခဲ့ပါတယ်မြန်မာတင်းအတွက်ဖွင့်ကိုတိုင်ပွဲအောင်ကတွင်းယူသွားခဲ့တာပဲဖြစ်ပါတယ်အနောက်ပိုင်းနှစ်တင်းစလုံးခွင့်ရီကူစီထပ်မံရရှိခဲ့ပါတယ်ပွဲကစားချင်း၈မိနစ်မှာထူဝေထွန်ရဲ့ပေပူမှုကနေမြို့တဲအောင်အပိုင်ကန်ခွင့်ရရှိခဲ့ပေမဲ့ ပြန်ဖက်နောက်ခံလူတွေကောက်ွက်သွားနိုင်ခဲ့ပါတယ်ပွဲကစားချင်း၁၀မိနစ်မှာအောင်စင်ဦးတူဦးချင်းတွေ့ပြန်ဖက်ဂူရမာကောက်ွက်သွားခဲ့ပါတယ်ပွဲကစားချင်း၁၇မိနစ်မှာတော့အိန္ဒိယတင်းချီပါကိုပြန်လည်ရရှိခဲ့ပါတယ်အိန္ဒိယတင်းရဲ့ကန့်ချက်ဂူတိုင်ထိသွားခဲ့တာကြောင့်မြန်မာတင်းတက်တာရရသွားခဲ့ပါတယ် ပွဲကစားချင်း၁၃မိနစ်မှာမြူမြင့်စိုးရဲ့ပေပူမှုကနေမြူတဲအောင်ကဦးဆောင်ကိုထပ်မံတွင်းယူသွားခဲ့ပါတယ်။မြေမင်းစိုးရဲ့ကန့်ချက်ကိုလည်းအိန္ဒိယဂူရမာလက်ဆွံပြကောက်ွက်သွားခဲ့ပါတယ်။ ပွဲကစားချင်း၁၆မိနစ်မှာမြန်မာတင်းရဲ့၂၀ခေါင်တိုက်ချက်ကိုလည်းကောက်ွက်ခဲ့ပါသေးတယ်။သူဝေထွန်ရဲ့ဒေါကံဘောပေပူမှုပြန်ဖက်နောက်ခံလူနဲ့ချစ်ပြီးဂိုးဝင်သွားခဲ့တာကြောင့်မြန်မာတင်းတတိယဦးဆောင်ကိုထပ်မံရရှိသွားခဲ့ပြီးပထမပိုင်းအပြီးမှာမြန်မာတင်းဟာအိန္ဒိယတင်းကို တုံးကိုတကူဖြစ်ဦးဆောင်နေခဲ့ပါတယ်ဒုတိယပိုင်းမှာအိန္ဒိယတင်းချစ်ပါကိုပြန်လည်ရရှိရန်အတွက်ပုံမှုဖိကစားလာခဲ့ပါတယ်တိုင်ပွဲအောင်ရဲ့တူကီကန့်ချက်ဒုတိယအကြိမ်တိုင်ထိပ်သွားခဲ့ပါတယ်ပွဲကစားချင်း၂၅မိနစ်မှာလဲသူ့ရဲ့ထွန်ရဲ့ကန့်သွင်းချက်တတိယအကြိမ်တိုင်ထိပ်သွားခဲ့ပါတယ် ဒူကိုလွင်ရဲ့အပိုင်ကန်ချက်သဒုတ်ထချင်းတိုင်ထိပ်သွားခဲ့ပါသေးတယ်။အိန္ဒိယတင်းရဲ့ဖိအားပေးမှုကိုလည်းမြန်မာကစားသမားတွေအသေးအံကောက်ွက်ခဲ့ရပါတယ်။ပွဲကစားချင်း 34 မိနစ်မှာဂူရမာနစ်တူချင်းတွေ့နိုင်လင်းထုံးကျော်ထုတ်ဆိုင်နေခဲ့တာကြောင့်ဂူရမာကောက်ွက်သွားနိုင်ခဲ့ပါတယ်။ မြူတဲအောင်ရဲ့ကန့်ချက်လည်းပစ္စမချင်းတိုင်ထိပ်သွားခဲ့ပါတယ်။ပွဲပြန်တမနစ်အလိုမှာတော့အိန္ဒိယတင်ဒုတိယချစ်ပါကိုပြန်လည်ရရှိခဲ့ပါတယ်။ချက်ချင်းစုတလုံးမြန်မာတင်ရဲ့တိုက်စစ်ဆင်မှုကိုပြန်ဖက်ဂူရမာစီးပြင်ချီလက်နစ်ကောက်ွယ်ခဲ့တာကြောင့် အနီကပြတ်တက်ခံလိုက်ရပါတယ်။အိန္ဒိယတင်းရဲ့ကန့်ချက်ဂူပါတိသွားခဲ့တာကြောင့်မြန်မာတင်းတက်တရာရနိုင်ခဲ့ပါတယ်။ပွဲပြန်73စက္ကန့်အလိုမှာမြန်မာတင်းသဒုတ်ထဦးဆောင်ကိုထပ်မံရရှိခဲ့ပါတယ်။ ပွဲပြန်၁၀စက္ကန့်အလိုမှာပဲမြန်မာတင်းပစ္စမဦးဆောင်ကိုထပ်မံရရှိခဲ့တာကြောင့်ပွဲပြီးမှမြန်မာတင်းဟာအိန္ဒိယတင်းကို၅-၉နှစ်ဂိုးဖြင့်အနိုင်ရရှိသွားခဲ့ပါတယ်။ယခုနိုင်ပွဲကြောင့်မြန်မာတင်းဟာအာရှဖလားဖူးဆက်ပြိုင်ပွဲမှာနောက်တဆင့်ကိုတက်ရောက်နိုင်ခဲ့ရွယ်ဖြစ်ပါတယ်။နက်ဖြန်၁၇မှ၁၁ရက်နေ့မှာတော့ မြန်မာတင်းဟာအင်ရှင်တာဂျီကစ္စတန်တင်းနဲ့အုပ်စုပထမနေရာအတွက်ဆက်လက်ရှင်ပြိုင်ကစားရတော့မှာပဲဖြစ်ပါတယ်။ကြည့်ရှုအားပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။